ခုဆိုရင်ဒါကျွန်တော်တို့အခင်းဖြစ်ပွားတဲ့နေရာ EB 17ရဲ့လေကြောင်းတိုက်ခိုက်မှုအဆိုးဆုံးခံရတဲ့ပစိကြီးကျွေးရွာကိုဒါကျွန်တော်တို့ဝင်ရောက်တော့မှဖြစ်တယ်ခင်ဗျာဒီမှာဆိုရင်တော့ရွာဝင်မှာဆိုရင်ကိုပဲကျွန်တော်တို့ရွာရဲ့ CEO ပတ်ချာလေတွေနဲ့အလားကုန်းတန်းတွေမှာမိခိုးတွေဦးနေတာတွေကျွန်တော်တို့မြင်တွေ့ရမှာဖြစ်တယ်ဟိုတွားလာတာလည်းနည်းနည်းတော့ကျွန်တော်တို့ပြီးဆိုင်ရမယ်ခင်ဗျာဟိုလန်လန်နေပေါ့နော်ကျွန်တော်တို့လည်းကဲတဲ့ရေးတာလောက်ရတာရောက်ပြီဗျဖြစ်စဉ်နေရာကိုရောက်ပြီအခုချိန်ထိမိတွေလောင်းနေတုံးပဲမိခိုးတွေလောင်းနေတုံးပဲဒါကျွန်တော်တို့မြင်နေရပါပြီမြင်နေရပြီဒီမှာဆိုင်ကယ်တွေရှိတယ်ဒီဘက်မှာdash body တွေကြံသေးတယ်မိတွေရှို့ထားပြီเนาะကြံသေးတယ်အလောင်းတွေထပ်ထားသလောက်ထပ်ထားနေပြီဗျဟုတ်ဖြစ်စင်နေရတော့ကျွန်တော်ရောက်နေပါပြီရှေ့မှာကယ်တဲ့အဖွဲ့ကြီးလည်းရောက်နေပါပြီเนาะဒါအခုကျွန်တော်တို့ဒါဟိုရှင်းလင်းရေးပေါ့เนาะ dash body កောက်ရှင်းလင်းရေးအဖွဲ့ရနေပြီးတော့မှအခုဒါကျွန်တော်တို့កောက်မယ်ကျွန်တော်တို့ဒီမှာတာယာကွင်းနေလဲပါလာတယ်ကျွန်တော်အရေးပေါ်လောက်ရမှာဗျကျွန်တော်မြေပြင်လေရင်သတင်းတွေကလည်းကျွန်တော်တို့ကတောက်လျှောက်ရှိနေတာဆိုတော့လေအဲ့ကြတော့ဒီမှာကြံတဲ့ရုပ်ကျွင်းအလောင်းတွေကိုကျွန်တော်တို့တက်နိုင်သမျှစုပွဲកောက်ယူပြီးတော့ဒီမှာကျွန်တော်တို့မီတင်းကြုံပေးခဲ့မှာဖြစ်တယ်ခင်ဗျဗားရမြားထက်သူတွေလဲကိုဘာလို့ကျွန်တော်ဒီနေ့တော့ကျွန်တော် dash body ကိုកောက်ပြီးတော့မှတကူတယ်ကွာရုံလောင်းတရားတုံးကျယ်မှုရှိတာတယ်ဒီမှာလူလုံးပြတော့လေဆိုတာဟိုလူတော့ချိုးချက်လက်ချက်ဒီမပေါ့ဘော်ဒီကြည့်ရပေါ့ကဘော်ဒီတွင်းသလောင်းပေါ့နော်ပြရတာဒီပေါ့အဲ့ဒါဒီကိုကောက်တာတော့တရားတုံးတွေဝင်နေတော့ကိုတို့ချိုးထားခဲ့တယ်ဟုတ်ကဲ့ချိုးချက်လက်ချက်တွေအောင်ဘယ်တော့ခုဘယ်လောက်တွေ့ရလဲအဲ့ချိုးထားခဲ့တယ်မြင်းကြီးအခုလေးကြီးအခုသင်းလိုက်ကောင်းနေတာကတော့150နဲ့ရှိောက်ရှိသွားပြီနောက်ဆုံး update ပေါ့ကမကြောက်ကြမလို့ခွဲလို့မရဘူးအဲ့လိုဒီတော့လည်းမပေါ်နေတဲ့မိသားစုတွေကအိုးတတိယပါသွားတယ်ပေါ့နော်အဲ့ဒါမျိုးကြီးလိုက်မျိုးဒီမှာသင်းအကျန်းချင်းတောက်တာတွေစနေရှိသေးတယ်အတိအကျတော့မဟုတ်သေးဘူး150နဲ့80ယောက်ကတော့သင်းရနေပြီဒါပေမဲ့150 80ယောက်ကတမီးတမီးငယ်ရဟာဒီမပါဘူးနော်ပစ္စည်းကြီးရပဲလားဗျ150 80ယောက်လုံးကတတိယတင်သွားတဲ့ဟိုတတိယနေသင်းတောက်နေတာအဲ့ဒါလည်းစုံအောင်မကောက်နိုင်ဘူးတချို့ကပြန်မလာရင်ဒီခုတုန်းကတော့တောင်းနေတယ်မှာသွားနေကြတော့လေဒီမှာပေါ့နော် dash body အကျွမ်းကြံလေးဒါကျွန်တော်တို့ဟွာလုံးမှာပါဒီလမ်းပေါ်မှာပုံထားတဲ့ဒီအသားသားအတူအစားတွေပုံနေအဲ့ဒါတွေလည်းအကုန်လုံးလှဲထုတ်လိုက်ချင်တာဒေးကိုလေအေးအလိုလှဲတာခြားလိုက်တော့ညီလေးကိုမြင်မကောင်းဘူးတော့အများသူငါသွားတဲ့လမ်းကြီးဖြစ်နေတော့ဒါကျွန်တော်ကျွန်းကြံနေပြီပေါ့နော်အခုလိုကျွန်တော်တို့ဒီနေရာမှာပဲမီတင်းဂျိုခဲ့ပါပြီပေါ့နော်ကျွန်တော်တို့တက်နိုင်သမျှအကုန်လုံးစုဖွဲ့ပြီးကြံနေသလားတော့ကြံနိုင်သေးတယ်ဟိုတူတော်ညာလည်းကျွန်တော်တို့ကောက်ရတဲ့အပိုင်းတွေအကုန်ကောက်မယ်ပေါ့နော်ကောက်ပြီးတော့ကျွန်တော်အခုလိုပဲဟွာလုပ်ပါမယ်မီတင်းဂျိုထားခဲ့မယ်ပေါ့ဗျာဟုတ်